နှစ်ဦးကြည့်လိုက်တော့ဘာဖြစ်နေလဲအရွယ်၃ပါးအလုံးလွန်သွားကြလွန်သွားတော့ဘာနဲ့တူတယ်လဲလို့ဆိုတော့နွေကာလအချိန်ခဏပူချိန်ကပြင်းလာညင်းနေနေတဲ့အိမ်ဘက်ကလေးတွေရှိတယ်တို့အိမ်ဘက်ကမှကျန်းစားနေတဲ့အတောင်ကျိုးနေတဲ့ကျိုးကြငယ်ကြီးတွေနဲ့သွားတူတယ်အတောင်ကလည်းကျိုးပြီအိမ်ဘက်ကလည်းရေကခန့်တော့မယ်ငါးကလည်းမရှိတော့တခြားလည်းမပြန့်နိုင်တော့နော်ကျမ်းမှန်ပြီးနေရတဲ့ကျိုးကြငယ်ကြီးတွေပမာဘုက္ခမဒီသနီးမောင်နှံနှစ်ဦးကိုဘုရားကတွေ့လို့တရားဟောတော်လေကျွတ်တန်းဝင်နိုင်ပြီလားဝင်နိုင်တော့ဘူးသူတို့မှအာဟုရမရဖြစ်နေတယ်ဒီဝိတုကြောင့်လေးကိုကြည့်မယ်ဆိုရင်ပေါ့ဒကာကြီးတွေလောကနိတိကပြောတဲ့စကားတစ်ခုပါတယ်လေအလုံးနားလည်ပြီးနားရနေနေစွန့်နေတယ်ပထမအယွေမှာပညာရှာရဒုတိယအယွေမှာစီးပွားရှာရတတိယအယွေချက်မှာဘာဝနာရှာရမယ်တရားအထုတ်ရမယ်ဒီစကားလေးနားရစွဲနေတဲ့ပုဂ္ဂိုလ်တွေကငငယ်ရွယ်နဲ့တရားအထုတ်ရင်သိပြီးတော့မကြိုက်ကြအဲ့ဒီတတိယအယွေမရောက်ခင်သိသွားရင်မနဲ့လို့နော်တစ်ချက်ကိုကြီးဘဒီသုတ်တန်ကြောင့်ဒီမာဒနတတိသာသတိမောနနှစ်ဦးကြည့်ရင်ပထမအယွေမှာယ ahanan ဖြစ်နိုင်တဲ့စွန့်အားရှိပေမဲ့ဒုတိယအယွေအကြတော့ဖြစ်သေးလားမဖြစ်နိုင်ရုပ်သွားတယ်တတိယရွယ်ကြတော့တက္ကရကံလောက်ပဲဖြစ်နေတဲ့ဆွမ်းအားရှိတော့အရွယ်သုံးပါးလည်းလွန်လွန်သွားတော့သောတာပန်တော့ဖြစ်နေသေးလားမဖြစ်နိုင်တော့ဘူးဒါကြောင့်အရွယ်မလွန်မီလေးသာတရားဆိုတာပုံများအထုတ်လို့ရတယ်အဲဒီတော့အရွယ်မလွန်မီအထုတ်တဲ့အပိုင်းမှာလဲပထမအရွယ်ဒီအကောင်းဆုံးဖြစ်ပါလေပထမအရွယ်မတီးရှိနေတဲ့ပုဂ္ဂိုလ်တွေကသန္ဓေခီးတစ်လျှောက်ကိုဆက်ပြီးတော့ရှင်လီဖို့ရှိနေသေးတယ်တော့မဟုတ်ပြောရင်းချက်ရှိနေသေးရင်လေဒီတရားအထုတ်ထိုင်အပဲပေးကြီးကတော့လွတ်အောင်အထုတ်နိုင်တဲ့အဆင့်ရောက်ခဲ့ရင်တော့အပဲပေးကြီးကရှင်သည်လွတ်သွားရင်ကို့အတွက်တစ္ဆေခန့်အမောတတ္တာမသွားဘူးလားသွားမယ်အပဲသန္ဓေပေးကြီးမှလွတ်တယ်ဆိုတဲ့အခွင့်အလမ်းဒီနေတဲ့အခွင့်အလမ်းမဟုတ်ပါဘူးသိကြဖို့ကောင်းတဲ့အပဲပေးကြီးဆိုတာနော်မြင်မြင်ကိုယ်တွေ့နေရတဲ့ခွေးတွေကြက်တွေနဲ့တည်းကြီးပေါ့သူတို့ရဲ့ဘောဟာဘယ်လိုနေရလဲလူတွေကစားကြည့်ပြီဆိုတာနဲ့ချက်ချင်းရိုက်ချက်ပြီးစားတယ်။ခုကလည်းခွေးတောင်မှတိတ်ပြီးတော့မတက်တာတော့ဘူး။ဟုတ်တယ်မလား။ငယ်ဖြားကိုခွေးသားစားမှပျောက်တယ်ဆိုတဲ့အယူဝါဒကပေါ်လာတယ်။အဲဒီတော့အဲဒီလိုအယူဝါဒတွေကပေါ်လာတော့ခွေးတွေလည်းခုကတိတ်ပြီးတော့မတက်တာတော့နော်။ဒါကြောင့်ဘဝတစ်ခုမှာအဘယ်သန္ဓေမှာကျင်နေနေရတဲ့ဘဝကတော့အမတန်ဆိုးသွမ်းတဲ့ဘဝတွေဖြစ်တော့ဒီလောက်တော့ဆင်းရဲတဲ့ဒုက္ခအတ္တိဖြစ်နေတဲ့ဒီအဘယ်သန္ဓေဘေးကြီးမှာထုံဆောင်ကဲတင်ပြိမဲ့တရားကောင်းတရားမြတ်တစ်ခုသင်ရှားရှိတယ်ဆိုရင်ဒီတရားမျိုးကိုရအောင်ယူထားဖို့သိမကောင်းဘူးလားသိကောင်းတယ်နော်သို့တော့ဦးဇင်းတို့ဒီလိုတရားရတဲ့အပိုင်းမှာခုနကမဟာဒဏတတိသတို့ကဘာမျိုးစီချွတ်တဲ့နေတဲ့လို့မေးတော့သရဏမျိုးစီချွတ်တဲ့ဝိဇ္ဇာမျိုးစေကအောင်မိသားပဲပထမအယွယ်မှာသာအရာတီထောင်လူဘောင်ကိုရှောင်ခွာပြီးသာနာဘောင်ဝင်ရောက်ပြီးရှင်ယံပြုမယ်ဆိုရင်ယဟနာအရတ္တဖို့အဋ္ဌိဖြစ်နိုင်တဲ့အနာဂတ်အဋ္ဌိဖြစ်နိုင်တဲ့စွမ်းအားတွေတို့မှာရှိပြီးသားဝိဇ္ဇာမျိုးစေကိုလုံလောက်ပြီးသားလုံလောက်ပါလျက်နဲ့ဇရဏမျိုးစေအားကချွတ်တဲ့ကြတဲ့အတွက်ဘုရားဆရာကြီးတဲ့အရိယာတော်ကောင်းတွေနဲ့အချင်းမီတွေ့အောင်ကြုံအောင်ဒီဇရဏမျိုးစေကဖန်တီးမပေးဘူးအချင်းလွန်သွားမှဘုရားနဲ့လက်တွေ့ရခမကြီးရတာကတော့သူတို့အရွယ်သုံးပါးလွန်သွားတဲ့အချိန်လောက်မှမှဘုရားရှင်ဒီဇေတုံကြောင့်တိုင်တိသစ္စာအချိန်လောက်ဖြစ်ကောင်းဖြစ်လိမ့်မယ်လို့ခမရဒီလိုအချိန်လွန်သွားခြင်းဒီဘာကြောင့်လဲသရဏမျိုးစေ့မအောင်မြင်လို့ပဲနောက်တစ်ခုဝိဇာမျိုးစေ့မအောင်မြင်ဘူးသရဏမျိုးစေ့ကတော့အောင်မြင်တယ်ဒီလိုပုဂ္ဂိုလ်တွေလည်းတရားသူတရားများမရနဲ့အဲဒီတော့သရဏမျိုးစေကအောင်မြင်ပြီးတော့ဝိဇ္ဇာမျိုးစေမအောင်မြင်တာနဲ့ပတ်သက်လို့လေဒီတော်ဘုရားကသူ့ရဲ့ပါရမီဒီပဏီမှာဘုသူ့ကိုပုံစံထုတ်ပြထားတယ်လို့မေးရင်တော့သစ္စကပရပိုက်ကြီးကိုပုံစံထုတ်ပြထားပါတယ်။ဘုရားရှင်ကသစ္စကပရပိုက်ကိုခန္ဓာ၅ပါးယောဝိရဏတိညာသင်္ခါရဝိညာဉ်ခေါ်တဲ့ခန္ဓာ၅ပါးသည်အနတ္တဖြစ်တယ်လို့ရှင်းလျက်လက်စွာသောသုတ္တကြီးနှစ်ခုဟောပြီးတော့ရှင်းပြောင်းပေးပါတယ်နော်။သူကအတ္တဖြစ်တယ်လို့ဘုရားရှင်နဲ့လာပြီးဝါဒပြန်တယ်။သုလသစ္စကသုတ်တံမဟာသစ္စကသုတ်တံလို့ခေါ်ဆိုအပ်တဲ့သ
ဟောပြီးပြီမဲ့လို့နောက်ဆုံးသရဏဂုံတော်တီမသွားဘူးကျွတ်တန်းနဲ့မောရရှာဘူးသရဏဂုံတော်မတီးတဲ့ကျွတ်တန်းမောရနေတဲ့ဒီပုဂ္ဂိုလ်မျိုးတဦးကိုဘုရားရှင်ဒီဘကြောင့်အမတန်ရှင်လျားတဲ့သုတ်တန်ကြီးနှစ်ခုဟောပြရတယ်လို့မင်းတော့ဝါသနာဘာဂီတန်ခွေအလုံးကဟောပြရတယ်ကောင်းနေတဲ့ဒီဝါသနာဘာဂီတန်ခွေလေးတွေကသူ့ထံကပ်ပါသွားခဲ့တယ်နောက်နေ့ချင်းကမှာဒီတန်ခွေက တို့အတွက်အရတ္တဖို့ရဖို့ရဥပနိတိယအကြောင်းအထောက်ပံ့နေဖြစ်လိမ့်မယ်ဆိုတာဘုရားရှင်ကကြိုတင်ပြီးမြင်ထားတယ်။ကိုယ်ရှင်ကမှာအရတ္တမဲ့အရတ္တဖို့တိုင်အောင်သစ္စာလေးပါးတရားကိုထွန်းဖို့မသိသေးပေမဲ့လို့နောက်တစ်ချိန်သိဖို့အကြောင်းဖြစ်တယ်ဆိုတာကိုတော့ဘုရားရှင်ကကြိုတင်မြင်ထားတဲ့အတွက်ဒီလောက်အပင်ပန်းခံပြီးဘုရားဟောပေးနေခြင်းဖြစ်တယ်။ဟောပေးလိုက်တဲ့အတွက်ဘာထူးလဲဆိုတော့ ဘုရားရှင်ပြိဋိဘံစံလွန်တော်မူပြီးတဲ့နောက်နိဗ္ဗာန်၄ရာခန့်ဝန်းကျင်လောက်အကြာပေါ့နော်ဒီဟောကြောမှာမဟာကာလဗုဒ္ဓရခိတာမထေရဆိုပြီးတော့ယဟန္တာမထေရကြီးတစ်ပါးလာဖြစ်သွားပါတယ်သာသနာပြုလိုက်တာဘုရားရှင်ပွင့်ထွန်းတော်မူစဉ်အခါခါကဲ့သို့နော်တခန္တနာကြီးကြီးကျယ်ကျယ်ဖြင့်သာသနာပြုသွားတယ်လို့ဒီလိုထုံးကြီးရှိတယ်ဒီသစ္စာကပြပယ်ကြီးရဲ့ထုံးကိုကြည့်လိုက်တော့သရဏမျိုးစဉ်အောင်မ
ငါဘာကိုအနတ္တလို့ဟောတော့လေသူကအတ္တပါပဲလို့ဇုခံပြီးလာညင်းနေသေးတယ်နော်ဘုရားရှင်ရဲ့အနတ္တဝါဒကိုခံယူနိုင်တဲ့စွမ်းအားရှိသလားမရှိဘူးမရှိပေမဲ့လို့သူ့မှာထူးခြားချက်တစ်ခုဖြစ်သွားတယ်ဘာထူးခြားချက်ဘုရားရှင်ကဒီခန္ဓာငါးပါးကိုအနတ္တလို့ဟောလိုက်တဲ့အခါမှာစိတ်ထဲကတော့တော်တော်လေးသဘောကျသွားနှုတ်ကတည်းကထုတ်ပြီးဝန်ခံဖို့အမတန်ဝန်လေးနေပေမဲ့လို့စိတ်ထဲမှာတော့တော်တော်လေးနှစ်ချက်သွားတယ်အဲ့ဒီစိတ်ထက်ကသဘောကျသွားခြင်းဒီပင်လင်သူ့အတွက်ဝါသနာဘာဂီတံခွေမျိုးစေ့ကောင်းတစ်ခုဖြစ်သွားတယ်။ဒါကြောင့်သာဝကပါရမီညာအရာမှာသရဏမျိုးစေ့ကောင်းဝိဇ္ဇာမျိုးစေ့ကောင်းဆိုတဲ့မျိုးစေ့ကောင်းနှစ်ခုရှိဖို့မလိုဘူးလား။လိုတယ်။ဒါကြောင့်ဒီနေ့ဒီကကြီးတွေမကြီးတွေတရားနာပရိသတ်တွေအားလုံးပဲဒီဘောမှာမညာဘုံညာရကျင်လဲရဖို့မရတော့လဲဒီသရဏမျိုးစေ့ကောင်းဝိဇ္ဇာမျိုးစေ့ကောင်းတွေကိုထူထောင်နေတဲ့အတွက်နောက်ဘဝတခုမှာမဲ့ညာဘုံညာနိဗ္ဗာန်ကိုရခြင်းရဲ့အကြောင်းအထောက်ပံ့တော့ကောင်းကောင်းကြီးဖြစ်မသွားနိုင်ဘူးလားဖြစ်သွားနိုင်တယ်အရှုံးထွက်မလားမထွက်ပါဘူးဒါကြောင့်ဥစ္စေတို့စရဏမျိုးစီကောင်းဝိဇ္ဇာမျိုးစီကောင်းကြီးတွေကိုရအောင်တော့ကြိုးစားအထောက်ဖို့လိုအပ်ပါတယ်နော်ကဲဒီတော့ခုပြောနေတာကဘာကနေစပြီးအခြေခံပြီးပြောခဲ့တာလဲဟောမိဂွန်းတခုသက္ကာယဒိဋ္ဌိဖြစ်ဖို့သက္ကာယဒိဋ္ဌိမဖြစ်ဖို့ချုပ်ဖို့နော်အဲ့ဒီအနေအခြေခံပြီးတော့နောက်ဆုံးမက္ခင်ရှင်ဘာဘာလဲလို့မေးလိုက်တော့မက္ခင်ရှင်ဘာကိုပြန်ပြီးတော့ဓမ္မဒိဏထေရီမကပြန်ပြီးဖြေပြဖြေပြပြီးတဲ့နောက်မှဒီမက္ခင်ရှင်ဘာဒီသင်္ခတလားအသင်္ခတလားဆိုပြီးတော့ပြန်ပြီးတော့မေခွန်းတစ်ခုထပ်ပြီးမေးတယ်နော်အဲ့ဒီအခြေခံမှာဝိသခာဒါယကကြီးကိုဓမ္မဒိဏထေရီမကဘယ်လိုပြန်ဖြေလဲအရိယခောအာဟုသောဝိသခအထင်ကြီးကောမဲ့ကောတင်ခတော်အာဟုသောဝိသခတေကဝိသခအရိယထင်ကြီးကောမဲ့ကောအရိယဘုရားစာရှိသောအရိယတော်ကောင်းတို့ရဲ့ဖြူစင်မြင့်မြတ်တဲ့အင်္ဂါ၈ပါးနှင့်ပြည့်စုံနေတဲ့မခင်တရားတိကတင်ခတော်ပြုပြင်ပေးအပ်တဲ့တင်ခတတရားပါပေတည်းအကြောင်းတရားဒီပေါင်းစုပြုပြင်မှဖြစ်ပေါ်လာတဲ့တင်ခတတရားဖြစ်တယ်လို့ပြန်ပြီးတော့ဖြေထားဒါကြောင့်ဘာတင်ခတာလဲလို့မေးတော့မာဝကပါရမီညာအတွက်ကွက်ပြီးပြောရင်တော့အတိတ်ကရှင်းပြထားတဲ့ဝိဇ္ဇာမျိုးစေကောင်းစရဏမျိုးစေကောင်းလို့ခေါ်ဆိုအပ်တဲ့အကြောင်းတူတင်ခတာနော်အကြောင်းတူရှိရမယ်အနိကဆုံးအကြောင်းကတော့ခဏကဘာ ड़ी လဲဝိပဒနာညာပေါ့နော်ဘုဗေခောတုတိမဓမ္မထိတိညာနာပစ္စံနိဗ္ဗာန်ဉာဏ်ဉာဏ်ဆိုတဲ့အတိုင်းနော်ဝိပဒနာညာကအနည်းဆုံးအကြောင်းတရားဝေးတဲ့အကြောင်းတွေကသရဏမျိုးစေကောင်းဝိဇ္ဇာမျိုးစေကောင်းအဲ့ဒီအကြောင်းတရားတွေကပေါင်းစုပြုပြင်ပေးမှဒီအရိယာအရိယာတို့ရဲ့ဖြူစင်မြင့်မြတ်နေတဲ့မဂ်ကင်ရှင်ပတ်တရားပေါ်လာမယ်နော်အကြောင်းမရှိဘဲနဲ့ဒီမဂ်ကင်တရားတွေဖြစ်ပေါ်လာတာဟုတ်လားမဟုတ်ဘူးအကြောင်းရှိမှဒါလင်ဒီမဂ်ကင်တရားမဂ်ကင်ရှင်ပတ်အကျင့်မြတ်တရားကဖြစ်ပေါ်လာတယ်ဒါကြောင့်
Megan Shiba, Jimmy, and Diago, then cut that Diabe, so be the Jampi Tat, no? Not a good. Eddie Lord, then Cadalo, JB, a chain canjero. Now may go to cook, so be made it. Ariana, no go, yeah, Tingi, now Megan, and the Okana, Tingi, the Uda, who di, Kandi, Rio, Tingi, go, Mego, Tingi, Daddy. Ayeshima. Rio Miando Tingi Gena Inga Shibani Bisondo Magina Maginpin Dio Duma Gondo Kanda Dile Kanda Domadi Kanda Binya Kanda Hu Kosuwa De Kanda Duma Dugu Tingi Dandu Koponyu Akba Gondalo Uda Hu Toto Moho Dikani Hi Dile Kanda Domadi Kanda Binya Kanda Dihu Do Kanda Duma Dugin Rio Pusin Miando Tingi Go Inga Shibani Bisondo Mago Magin Go Tingi Dandu Koponyu Yu Akba Dalo Iti Ito Mimian Lek Libi Now Megan to cook. Megan Shibabi Kana Doma go bong you at Allah. Domo Kana Doma Pit. Megan Shibago bong you at Allah. Dilo Mego made. Did a demon Kana Draga, Conjezu, good, no? Dila Kana, Dila, Conjezu, a soup. The Madi Kana, the Madi Conjezu, a soup. Pinya Kana, Pinya Conjezu, a soup. Aido, Megan Shibama, Dila, the Madi, Pinya. Bong light dog, Kanda, Vandamusi, eh? Domio. Eddie Kanda, Domio Ho. Megan Shibane, Kanda, Domago, Yedwe, you are the Bong Jongi, Yedwe, at the Domo, Kanda, Domaki, Megan Shibago, Bong Jongi, Yedwe, at the Dimiko Mid. I love Milady, I can come up. Tama, Dina, Jerry Maga, Belobian Pile. Auda Widaka. Nako Auda Widaka, Ariena, Tingi, Gena, Megan, at Yokan, at Tingida. These are called Auda Widaka, Kandi, Rio, Tingi, Gomego, Tingi Hido. Auda Widaka, Daga Widaka, Ariena, Tingi, Gena, Megan, Ariado, if you see me, you have the Megan Shibaki. Dio Kanda, Domagono, Kanda, Dogo, Tingida. Nako, Tingida, Bongjong, Yedo, Adiga, Mohobago. Auda Widaka, Daga Widaka, these are called Kandi Hid. Domio Gondo Kanda Dope, Rio, Tingi Gomegom, Megan Shiba, Ajimia Diago, Tingi Dobong, Yedra Abai, Yubian Pi. Eddie Abjane, but the Tegragar, Shilin Tat, no? Fellow Shilin Talis Yadama Mego Dabri, Dodio Kanda, Nabri, Nibri, Dadama, Yandabri, Dadanagram, we are Rizina Nibri, the Hidi, Kani, Tingi Do, Fabiole. Megan Shibas Raga, that but he that took a nin and legend. A joint agency at Yasna. The Yokanda, Nevrida, Kana, Bomba, Dila Kanda, the Maricanda, Vinya Kanda, Dila, Gonjezu, the Mari, Gonjezu, Vinya, Gonjezu, Raga, Yachi. Taja, Duga, Megan Shibas Raga. The Zayde, that I've seen it, I do it, no? Megan Shibaga, Bane, do the unit, do it. Dile Kanda, the Mari Kanda, Binya Kanda, Kosu Ade, Kanda, Domaga, Dambine, Dure. Dido Molamian Yodi Nyama Birema, Bawin. Nyama Biha Molamian Lalo, Mino Nyama Biha Molamian Lalo, Mino, Molamian, Nyama Bia, say paint the Kuvelo, Dilu Jambido, Pia, no? Eddie Bones and Lobe. Megan Shibaga Nene Ayajin. Dile Kanda, the Mari Kanda, Binya Kanda, Kosu Ade, Kanda, Domaga, Aya, Jere. Dajo Megan Shibago, Kanda, Domarema, the Bombi Yidoba, Kanda, Domaga, Megan Shibarema, Bombi Yidram, you, Mohu, Dilu Bian Pira, no? Aida, evil than name. Data, Dama was a dio, dio, dila, me, what, Dada Mandi, that's a dio, dile Kandi, that Dingida. Mama wasa dama gamanda dama aziwa di doma. Eri doma garo ta zadi do dile khandi na ningi da pengo da bawa mimi ro pengo da bawa adai zadi da bawa adai apje droga dila gongje zure ma tebi ro yidwe ya. Dilo yidwe ya ne soye dama wasa dama gamanda dama aziwa di dila ha dadana doma jiya me dila ha di dama wasa dama gamanda dama aziwa donku ve si badra lo me no. Mohu Devu, Dilari, Devio, Jeb, Yab, Yab, no?
ယန္တော်ဒီဆိုလို့ချင်းပညာတော်မူတဲ့သိခာဗုဒ္ဓဂရေ9000ကျော်ရှိတယ်လို့အဆိုရှိတယ်နော်ဒါပေမဲ့အဲ့ဒီဂရေ9000ကျော်သိခာဗုဒ္ဓဈေးမှဒီတမ္မဝါဒတမ္မကမ္မတတမ္မအာဇီဝဆိုတဲ့သီလကျင့်စဉ်ဒီအစိအပိုင်းတစ်ခုဖြစ်တယ်မြမပြည်ထဲမှာမော်လမြိုင်ဒီအစိအပိုင်းတစ်ခုဖြစ်တယ်လို့နော်နမဝါဇာတမကမ္မန္တတမအာဇီဝသောတဲ့ဒီလခင်၃ပါးဒီသီလကျင့်စဉ်ဂုံကျေးဇူးတွေထဲမှာသီလဂုံကျေးဇူးတို့ရဲ့အောက်ဆွဲအစိမ့်ပိုင်းတစ်ခုမြတ်တာဖြစ်တယ်နော်အဲနောက်တစ်ခုဂိဉ္စမိဟိပါဠိယနောက်တစ်ခုကဘာလဲသမဝေမတိသုပ္ပန္နတိသုသမာတိအတ္တနောဓမ္မတယအာရမဏိဧကကဘာဝိနာအပိတုနသကောတိဝရိယပဏ္ဏပကကိစ္စသာတိတေတတိယသအပိလာပဏ္ဏကိစ္စသာတိတိယလတ္တုပကရောဟုတ်တော်ဝတ္တောတိနမဝေမတိတုပဏ္ဏတိတုသမဝေမအစရှိတဲ့၃ပါးသောမခင်တို့၌နမဝေမနမတတိသမသမာတိအဲ့ဒီမခင်၃ပါးသမာတိသမာတိတိသမာတိသမသမာတိမခင်တိအတ္တနာဓမ္မတာယမိမိရဲ့ဓမ္မတာအလျောက်အာရမဏိအာယုံ၌ဧကကဘာဝေနဤကြည်သည်အဖြစ်ဖြင့်အပေတုံကရောက်၍နေခြင်းခန္ဓာတကောတိမစွမ်းနိုင်၏။မမာတိတခုတည်းကဒီအာယုံမိမိချက်ထားတဲ့အာယုံပေါ့။အခုဓာလေးပါးရှုနေတဲ့ပုဂ္ဂိုလ်ကဓာလေးပါးအာယုံ။အာနာပါနရှုနေတဲ့ပုဂ္ဂိုလ်ကအာနာပါနအာယုံ။ဒီအာနာပါနမာနပရိဘကနမိတ်ပေါ်ခဲ့ရင်လည်းဒီပရိဘကနမိတ်အာယုံပေါ့။ကတိုင်းရှုနေတဲ့ပုဂ္ဂိုလ်ကကတိုင်းအာယုံပေါ့ဝိပဿနာရှုနေတဲ့ပုဂ္ဂိုလ်ကလည်းယုံနာအာယုံပေါ့အဲ့ဒီအာယုံပေါ်၌သမာဓိတိမိမိရဲ့ဓမ္မတာအလျောက်ဒီတိကြီးကြီးနဲ့ကပ်ပြီးတည်နေဖို့ဆိုတာမဖြစ်နိုင်ဘူးဝရိယေပါဏဘက်ကကိစ္စတာတိတိဝရိယေဝရိယကဘက်ကကိစ္စချင်းမြောက်ပေးခြင်းလုပ်ငန်းကိစ္စကိုတာတိတိပြည့်စည်စေခဲ့သည်ရှိသောတတိယသတတိကလည်းပဲအဘိလာပနာကိစ္စဘူတော်ကဲ့သို့မပေါ်စေပဲကြောက်ပြားကဲ့သို့နှိမ့်ယုတ်စေခြင်းလုပ်ငန်းကိစ္စကိုတာရင်တိယပြည့်စည်စေနိုင်ခဲ့သည်ရှိသောလတ္တုပကရောယအပ်သောယေစုဥပကရရှိသည့်ဟုတ်တော်ဖြစ်၍သက်ကိုတည်စွမ်းနိုင်၏။ဘာစွမ်းနိုင်လဲ။အာရမဏိအာယုန်နှင့်ဧကကဘာဝေနတည်ကြည်သည့်အဖြစ်ဖြင့်အဘိတုံကဲ့၍ကြည်နေခြင်းကသက်ကိုတည်စွမ်းနိုင်ပေ၏။ဝရိယလေးကလည်းအောက်ကနေပြီးတော့ဒီစိတ်ကိုချိမြောက်ထားပြရတယ်ကိုယောဂီလေးလျှောက်ကြတယ်ထိုင်ပြီးလို့ရှိရင်နိုင်ဝဲလောက်တော့စိတ်ကလေးကငြင်းပြီးကပ်နေတယ်နောက်ပိုင်းကျထိုင်လို့မကောင်းတော့ဘာဖြစ်သွားတာဟမ်ဘာဖြစ်သွားတာဝရိယရဲ့စိတ်အစဉ်ကိုချီးမြှောက်ထားတဲ့အာချီးပင့်ထားတဲ့အာကညော့သွားတယ်ဝရိယညော့သွားတယ်ဒီတိတိကဝရိယညော့တာလည်းရှိတခါတည်းရင်ထိုင်လို့မကောင်းပါဘူးလေပူလှပါတယ်ဘုံကြီးလည်းမရှိဘူးနဲ့တူပါတယ်ဆိုအပြင်ထွက်ပြီးထိုင်တယ်ဟုတ်တယ်ဟုတ်လားဟောသွားဒီသွားသွားလိုက်ကာယကဝရိယလည်းညော့သွားတယ်စေတသိကဝရိယကလည်းညော့သွားတယ်အဲ့ဒီလိုညော့သွားပြီဆိုလို့ရှိရင်ဒီအာယုံမှာတည်ကြည်နိုင်တဲ့စွမ်းအားရှိလားမရှိဘူးဝရိယကလည်းဒီစိတ်အစဉ်လေးကိုမိမိသတ်မှတ်ထားတဲ့အာယုံကနေရှော့ကြမတော့အောင်ထမ်းပြီးပေးထားအောက်ကနေချိမြောက်ပေးထားနောက်တစ်ခုတတိတတိကလည်းမိမိရှုပ်ဘွားသုံးသပ်နေတဲ့အာယုံပေါ်၌စိတ်စေတသိက်တံပြုတ်တရားတွေကိုဘူရောင်းခဲ့တော့ဘောလုံးဘောလုံးမပေါ်စီပဲကြောက်ပြခဲ့တော့နိမ့်မြုပ်သွားအောင်စိတ်အစဉ်မှာကတ်နေအောင်သူကဆောင်ရွက်ပေးရတဲ့လုပ်ငန်းကိစ္စရှိအဘိလာဘနာကိစ္စလို့ခေါ်ပါတယ်ဘူရောင်းဆိုတာကတော့တခါကြီးကြီးကြားဖို့ပါလိမ့်မယ်နော်ဘူသီးကရင့်လာလို့ရှင်အထက်ကအစေ့တွေအသားတွေအကုန်ထုတ်အချောက်လှမ်းလိုက်ခြောက်နေတဲ့ဒီဘူရောင်းရေပေါ်ပြစ်ချလိုက်ဘောလုံးဘောလုံးပေါ်နေအဲ့ဒီဘောလုံးဘောလုံးပေါ်နေတဲ့စကားကဘာပြောတာရှုတာကတော့ဓာလေးပါပဲစိတ်တွေကဘောလုံးဘောလုံးဖြစ်နေတယ်ဟိုဘက်အိမ်ရောက်လိုက်ဒီဘက်အိမ်ရောက်လိုက်ဟုတ်တယ်မလားဟိုလိုတရိယာလိုက်ဒီလိုတရိယာလိုက်တော့ကြခေါင်းထိုးတယ်ဆိုပြီးဘုန်းကြီးရှိလာပြီးငိုလိုက်ဟုတ်တယ်မလားပုံစံလေးတွေကပုံစံလေးတွေကစိတ်ကကျိုးပွားသုံးတရမယ်အာယုံပေါ်နဲ့ငြိမ်ပြီးကပ်ပြီးတော့နေအောင်မကြိုးစားဘူးဝရိယကလည်းမကြိုးစားဘူးတတိကလည်းစိတ်စတဲ့တိတန်းပြုတ်ကြရတဲ့ကိုဘူရောင်းကဲ့သို့မပေါ်စေပဲကြောက်ချာကဲ့သို့နစ်မြုပ်ပြီးတော့ဒီအာယုံပေါ်မှာငြိမ်ပြီးကပ်နေအောင်မဆောင်ရွက်ပေးဘူ
အဲ့ဒီလိုမဆောင်ရွက်ပေးဘူးဆိုလို့ရှိရင်တမာတိသည်ဝရိယနဲ့တတိတို့ရဲ့အကုအညီကိုမရတဲ့အတွက်မိမိသတ်မှတ်ထားတဲ့အာယုံပေါ့ဒလိဘဆိုလဲဒလိဘကတိုင်းဆိုလဲကတိုင်းပေါ့အာနာပါနဆိုလဲအာနာပါနပေါ့သို့မဟုတ်ယုံနာဓမ္မသင်္ခါရတရားတွေကိုဝိပဿနာရှုနေရင်လည်းဒီယုံနာဓမ္မသင်္ခါရဆိုတဲ့အာယုံပေါ့အဲ့ဒီအာယုံနဲ့ဘာဝနာစိတ်ညီဝတ်စွာကပ်ပြီးဘယ်လိုမှမတည်နိုင်ဘူး။ဒါကြောင့်မမာတိဖြစ်ဖို့အတွက်ဝရိယရဲ့အပေထောက်ပံ့မှုရှိရ။ကာယကဝရိယရှိရ။စိတ္တိကဝရိယရှိရ။ကာယကဝရိယကမိမိတဏှာရင်ဒိဋ္ဌိရင်ဒီတဏှာရင်အတွက်မှဒီဣရိယာပုဂ္ဂိုလ်တို့ငါဘယ်တော့မှမပြောင်းလဲဘူးခင်ကောက်အောင်ကြိုးစားမယ်ဆိုပြီးစောင့်ကြည့်ထား။စိတ္တိကဝရိယကလည်းအယိုကျွင်းစေအရေးကျွင်းစေအကျော်ကျွင်းစေအသားအသွေးတွေအကုန်ခန့်ချောက်ခြင်းခန့်ချောက်ပါသည်ယောက်ျားတို့ရဲ့ဇွဲလုံးကဝရိယနဲ့ရနိုင်တဲ့အရာမှန်ရင်ငါနောက်ကိုဘယ်တော့မှမဆုတ်ဘူးလို့ဒီလိုအင်္ဂါလေးပါးခြံရံထားတဲ့သတ္တုရင်ကဝရိယနဲ့ပြည့်စုံပါအဲဒီလိုဝရိယတွေနဲ့ကာယကဝရိယစိတ္တိကဝရိယတို့ဒီစိတ်အစဉ်ကိုချိမြောက်ထားလိုက်တော့ဒီစိတ်ဒီအောက်ကိုပြန်ပြီးရှော့ကြပြီးမတော်ဘူးတတိကလည်းဒီရှုပ်ပတ်သုံးသနေတဲ့အာယုံပေါ်မှာစိတ်စရိတ်တံပြုံပြရတဲ့ကိုကတ်သွားအောင်သူကရွက်ဆောင်ပြီးပြေးနေတယ်။အဲ့ဒီအခါမှာဒီသမာဓိခေါ်တဲ့တရားပေါ်လာတယ်နော်။ဒါကြောင့်ဥပမာလေးနဲ့သူကဆက်ပြီးရှင်းတယ်။ယထာဟိနခတံကိလေသာမာတိအောယနာပဝိသေသူတိသူတဟယေသူဧကောသူပုဗ္ဗိတံသံဘကရုခန္တိတဝါဟထာဥခိဘိတဝါပိခေတုံနတကုနိယမိတ်ဆွေတို့ဥတို့ပေါ့တိုင်ပြင်ပြီးတော့ဥယျင်ခစားသွားကြတယ်ဥယျင်ရောက်တဲ့အချိန်ခါမှာကောင်းစွာပွင့်နေတဲ့သကားဘင်ကြီးသကားဘင်ကြီးတခုတွေ့တယ်သကားကတော့သကဝါတော့သကဖြူတော့အမျိုးမျိုးတော့ရှိပါလိမ့်နော်အဲဒီတော့ကောင်းစွာပွင့်နေတဲ့သကားဘင်တခုတွေ့တော့ဒီကြောင့်ကခရီးပင်ပုံစံမျိုးနဲ့တူပါတယ်နော်လက်ကလေးနဲ့အသာလေးလှမ်းပြီးတော့ဒီသကားပွင့်နေကိုခူးလိုက်တော့ခူးလို့ကမမီဖြစ်နေတယ်မမိတဲ့အချိန်ခါကျတော့ဘာလုပ်လဲအထာတဒုတိယအောနမိတ်တဲ့ဘာပိတ်ထင်ဩတဟေယပိတ်ထင်တရေယသောတန္တပိဋ္ဌိယထတ္တဝါပိကမ္ဘမနောကေတုံထတကုနိယမမိဘူးဆိုတာသိတော့မိတ်ဆွေတယောက်ကနေပြီးတော့အတာကြောလေးကုန်းပြီးပြလိုက်ကြောလေးကုန်းပြလိုက်တဲ့အခါဒီစကားဗံပွင့်ကိုခူးကျင်နေတဲ့ပုဂ္ဂိုလ်ကဒီမိတ်ဆွေရဲ့ကြောဘုံကိုတက်လိုက်တက်ပြီးတော့စကားပန်းပွင့်ကိုခူးဖို့ရန်ကြိုးစားအထောက်တဲ့အချိန်ခါမှာခူးလို့မရဖြစ်တုံနေဟုတ်ပလားတုံနေတဲ့အချိန်ခါကျတော့ဘာဖြစ်လဲအထာတဣတိရောအန္တကုတံဥပနာမေယပုဂ္ဂိုလ်တယောက်ကနေတုံနေတော့မတုံအောင်ဆိုပြီးတော့ပခုံးလေးအလားလေးမေ့ပြီးတော့ပြေးလိုက်ပခုံးလေးမေ့ပြေးလိုက်တဲ့အခါကျတော့အဲ့ဒီပခုံးစုံလေးကိုတစ်ဖက်ကအခိုင်းတစ်ဖက်ကမိတ်ဆွေတယောက်ရဲ့ကြောကုန်းပေါ်မှာမတ်တက်ရက်ရက်ပြီးတဲ့အချိန်ခါကျတော့မှသူဘာလုပ်တယ်လဲသောဧကတပိဋိယံတတဝဧကတအန္တကုတံဩလုံဘယထာရုတိပုဗ္ဗာနိဩစီနေတဝပိလန္တိတဝနက္ခတံကိလေယမိတ်ဆွေတယောက်ရဲ့ကြောင်ကုန်းမိတ်ဆွေတယောက်ရဲ့ပခုံးထောက်ပြီးတော့ကြောင်ကုန်းပေါ်တက်ပခုံးထောက်ပြီးတဲ့အခါကျတော့မှအလိုရှိတဲ့စကားပန်းဒီကိုခုပြီးပန်းဆင်းပြီးတော့နက္ခဘောတော်ပဲကစားကြရဲ့နော်အဲ့ဒီပုံစံအတိုင်းပဲဒီမှာမှတ်ပါတယ်နော်ဧကတောအောယာဏပဝိထတယောသဟယကဝိယဧကတောဇာတသမဝေမတယောတယောဓမ္မာ၃ယောက်တိုင်ပင်ပြီးဥယင်တော်ကိုဝင်သွားတာနဲ့နော်သမဝေမအစရှိတဲ့မက္ခင်၃ပါးတည်းနဲ့တူတယ်ပြီးတော့လူ၃ယောက်နဲ့မက္ခင်၃သမဝေမသမတတိသမသမတိခေါ်တဲ့မက္ခင်၃ပါးတူတယ်သူဘောဘိတသမ္မကဝိယအာရမဏံမိမိရှုပ်ပတ်သုံးသပ်နေတဲ့သမထအာယုံဝိပဿနာအာယုံလို့ခေါ်ဆိုအပ်တဲ့ဒီအာယုံလေးနဲ့ကောင်းစွာပွင့်နေတဲ့စကားပင်ကြီးနဲ့တူတယ်။ဟန္တဩခိမိတ်တော်ဝါပိခေတောအတ္တကွန်တော်ဝိယအတ္တနောဓမ္မတယအာရမဏိဧကကဘာဝိနအဘိတောအတ္တကွန်တော်သမာတိ။လက်ကနဲ့လှမ်းပြီးသုခုတော်လဲသုခုကြီးကမစွန့်နိုင်တဲ့ပုဂ္ဂိုလ်နဲ့မိမိရဲ့ဓမ္မတာအလျောက်မစွန့်နိုင်တဲ့ပုဂ္ဂိုလ်နဲ့သမာတိနဲ့တူတယ်။ပိဋိဌိန်တတဝဩနတသဟယောဝိယဝယမောကြောက်ကုန်းလေးအသာကုန်းပြီးတော့ပြေးလိုက်တဲ့မိတ်ဆွေတယောက်နဲ့ဝရိယနဲ့တူတယ်ဝရိယကအောက်ကနေထမ်းပြီးပြရဘလူကိုထမ်းရဟမ်အဲသိစတိတိတံမြုပ်တရားဒီအာယုံဘောကနေရှော့ကြမတော့အောင်ပေါ့ထမ်းထားနော်မမန္တိကဒီအာယုံဘောနဲ့ကတ်သွားအောင်ပေါ့သ
သမာဓိဆိုတာကအယုန်တစ်ခု၌ကြာရောက်နေတဲ့စိတ်ကြာရောက်နေတဲ့သဘောလေးပေါ့ပြီးတော့စိတ်စိတ်သိတွေကအယုန်တစ်ခုပေါ်၌ကြာရောက်ပြီးတော့တီးပြီးငြိမ်နေတဲ့သဘောလေးတစ်ခုထင်ရှားနေအောင်အောက်ကဒီစိတ်စိတ်သိတွေကိုထမ်းပီးထားဒီအယုန်ကနေပြန်ပြီးလျှော့ကြမတော့ထမ်းပီးထားဇွဲလုံးတော့ဝရိယဆိုတာလိုအပ်ပါတယ်တရက်နှစ်ရက်လောက်အထုပ်တယ်သုံးရက်လောက်အထုပ်တယ်အလင်းကလည်းမပေါ်နိုင်ဘူးစိတ်ပြပါတယ်ဟုတ်ကဲ့အဲ့ဒီပုံစံနဲ့ရှင်းချလိုက်ပြီဆိုလို့ရှိရင်ဒီသမာဓိဖြစ်ပါမလားမဖြစ်ဘူးမဖြစ်ဘူးဇွဲလုံးလဝရိယဆိုတာလိုအပ်တယ်နော်ဒီတော့ပိဋ္ဌိယတတဝဩနတသာယောဝိယဝါယမောအန္တကုတံတတဝထိတသာယောဝိယတတိပခုံးလေးအသာလေးမှေ့ပြီးပြေးလိုက်တဲ့မိတ်ဆွေနဲ့တတိနဲ့ဒူတယ်နော်ယထတေတုဧကတပိဋ္ဌိယံတတဝဧကတအန္တကုတံဩလောကဣတရာဣတရောယထရုစီပုပ္ပံကေတုံတကောတိပုဂ္ဂိုလ်တို့ရဲ့ကြောပေါ်မှာယပုဂ္ဂိုလ်တို့ရဲ့ပခုံးကိုကင်ပြီးတော့အလိုရှိတိုင်းတက်ပြီးတော့မိတ်ဆွေတဦးကပန်းတွေကိုခူးနိုင်သလိုတဲ့နော်ဧဝမေဟောဝိရိယပက္ခကိသံတရိနေတတိယသအပိလဗနာကိသံတရိတိအလတ်တုပကရောသမာတိတကောတိအရမဏိဧကကဘာဝိနအဘိတုံဧဝမေယောဤဥပမာအတုတန်လျင်ဝရိယဝရိယကဘက်ကကိစ္စံစိစတိတောကိုချင်းမြောက်ပေးခြင်းဆိုတဲ့လုပ်ငန်းကိစ္စရပ်ကိုတာတင်ပြီးသိစေနိုင်ခဲ့သည်ရှိသောတတိယသတ္တိယတတိကလည်းပဲအပိလဗနာကိစ္စံစိစတိတံပြုတ်ပြတော်ကိုအာယုံပေါ်၌ဘူးတော်ကဲ့သို့မပေါ်စီပဲကြောက်ဖြာကဲ့သို့နှိမ့်ပြုတ်စေနိုင်ခြင်းဆိုတဲ့လုပ်ငန်းကိစ္စကိုတာတင်တရားပြီးသိစေနိုင်ခဲ့သည်ရှိသောလတ္ထုပကရောယအပ်သောယေစုဥပကရရှိသောတမာတိတမာတိသည်အာရမဏိအာယုံ၌ဘာအာယုံလဲသမထဝိပဿနာအာယုံနော်အာရမဏိသမထဝိပဿနာဘာဝနာအာယုံ၌ဧကကဘာဝေနတည်ကြည်သည့်အဖြစ်ဖြင့်အဘေတုံကဲ့၍တည်နေခြင်းငါတကောတိသွန်နိုင်ပေ၏တတ္တမတမာတိယောထသဇာတိတော်တမာတိခန္ဒေနသင်္ကိတောဝါယမတတိယောပနကရိယာတောတင်္ကိတာဟွန်တိတတ္တမထောကြောင့်တမာတိယေဝဣဒ္ဓဣနိယနဲ့တမာတိယေဝတမာတိတခုတည်းသာလျင်သဇာတိတောပင်ကိုဇာတိသဘောအဖြစ်တမာတိခန္ဒေနတမာတိခန္ဓာဖြင့်တင်္ကိတောပေါင်း၍ရတအာဤဝါယမတတိယောပနသမ္မဝယမသမ္မာတတိတို့ဒီကကရိယာတောပြုလုံးနေတဲ့အမှုရာအဖြစ်သမာဓိခန္ဒီနာသမာဓိခန္ဓာဖြင့်တင်္ကိတပေါင်းယုတ်ရတ္တအကုန်သည်ဟွန်တိဖြစ်ကြလေကုန်၏တဲ့ရင်ကတော့သမာဓိတစ်ခုပဲသမာဓိခန္ဓာနေတယ်နော်သမာဓိခန္ဓာထဲမှာပေါင်းပြီးတော့ရေးတွေ့ရတယ်မာမဝါယမနဲ့သမာတတိကတော့အမှုအရာအဖြစ်သားလေသမာဓိခန္ဓာထဲမှာပေါင်းယုတ်ပြီးတော့ရေးတွေ့ရတယ်အမှုအရာဆိုတာကဒီလိုပါတကယ်ကြီးနေနားလည်လည်အောင်တော့ပြောရတာပဲနော်မမဒိဋ္ဌိကဒုက္ခသစ္စာတိဒုက္ခသစ္စာတိနေတဲ့ဉာဏ်ဒီသမ္မာဒိဋ္ဌိသမုဒယသစ္စာတိတဲ့ဉာဏ်ဒီသမ္မာဒိဋ္ဌိနိရောဓသစ္စာတိတဲ့ဉာဏ်ဒီသမ္မာဒိဋ္ဌိမဂ္ဂသစ္စာတိတဲ့ဉာဏ်ဒီသမ္မာဒိဋ္ဌိလုပ်ပြီးပြီဒုက္ခသစ္စာတိတဲ့ဉာဏ်အမြင့်သမ္မာဒိဋ္ဌိဉာဏ်လေးရရှိအတွက်ကြိုးစားဖို့ဝရိယမပါရင်ကောဖြစ်မှာတတိမပါရင်ကောဖြစ်မှာဒုက္ခသစ္စာဖြစ်တဲ့ဒီယုတ်တရားဒီနန္တရားဒီကိုအဖမန္တတ္တရှုပွားသုံးသပ်နေတဲ့တတိမပါဘဲနဲ့ကောဒီဒုက္ခသစ္စာယုတ်ဉာဏ်ကိုသိပါမလားမသိနဲ့ကျန်တဲ့သစ္စာဒီမှာလည်းပုံစံကျူးပဲနော်ဒါကြောင့်မမတိတိတို့မဂ်ကျင်ဖြစ်ရဲ့အတွက်လဲဒီဝရိယတို့တတိတို့ကလိုအပ်တဲ့လုပ်ငန်းခွင်နေတာဖြစ်ပါတယ်သို့တော့မဂ်ကျင်ရှိပါကျင့်တဲ့တရားကိုစပြီးကျင့်တဲ့သူတော်ကောင်းအဖို့ကတော့ဒီသမ္မာသမာဓိဆိုတဲ့အကူကြီးကဒုတိယအရေးအကြီးဆုံးအချက်ဖြစ်နေတယ်။သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝခေါ်တဲ့ဒီသီလမဂ်ကြီး၃ပါးကနံပါတ်၁အရေးအကြီးဆုံးပဲ။သီလရဲ့ဖြူစင်မြင့်မြတ်လာတဲ့အချိန်အခါမှာသမာဓိရအောင်သင့်တဲ့ကြိုးစားရတယ်။ဒီကြိုးစားတဲ့အပိုင်းမှာသမာဓိအောင်မြင်ရတဲ့အတွက်ဝရိယနဲ့တတိမပါခဲ့ရင်ဘယ်လိုမှမဖြစ်နိုင်ဘူး။မဖြစ်နိုင်တဲ့အတွက်သမာဓိရအောင်ကြိုးစားရတယ်။သမာဓိရှိပြီဆိုရင်တော့ဒုက္ခသစ္စာ၊သမုဒယသစ္စာ၊និရောဓသစ္စာ၊ဘက်ကသစ္စာခေါ်တဲ့သစ္စာ၄ပါးကိုဟုတ်တိုင်းမှန်စွာသိတဲ့ယထာဘုဒ္ဓဉာဏ်အမြင်လေးကသသိပြီးသသိပေါ်လာမှာဖြစ်။အဲဒီလိုပေါ်အောင်ကြိုးစားတဲ့အပိုင်းမှာလဲဝရိယတို့တတိယအကူကြီးမပါဘူးလားလို့မေးရင်ပါပါ။သမာဓိရဲ့အကူကြီးလည်းမပါဘူးလား။ပါနေတယ်။သမာဓိရှိမှသိနိုင်တဲ့တရားတွေဖြစ်တယ်။ဒ
Taja, Tamadi Guru, a year, you didn't be to Roya. Tamadi, Jurone, Abema, Maria, the Liga, Lonely, Adre, Amuya, Abjit. You lonely, Longan, Kaisa, and the Abjit, Nali, Tamadi, Bainama, have you that had. Binya, the Kanema, the Drum, Mabai, and Pitra, if you put a lot of matter, no? Binya, the Kanin, Nazram, Hobo, Dila, the Kama, the Oriane, the deep machine, Dila, choosing Mamma. ဖြစ်နိုင်ဘူးကြိုးစားဖို့လိုတယ်မိမိရဲ့စိတ်စိတ်တိတ်တွေကတိလကိုချိုးဖို့ခြင်းနဲ့ဆန္ဒတတ်တွေပေါ်လာရင်ဒီဆန္ဒတတ်တွေကိုချိုးနှိမ်နှိမ်တဲ့နာမဗဒလုံးလာဝရိယရှိဖို့လိုနေတယ်ဒီသမဖြစ်ပေါ်သေးတဲ့အကုသိုလ်ကိုမဖြစ်အောင်ဖြစ်ပြီးတဲ့အကုသိုလ်တွေကိုဘယ်ထိုင်အောင်ကြိုးစားအထောက်ဖို့ဆိုတာကလိုအပ်ပါတယ်နော် အဲ့ဒီလိုကြိုးစားအထောက်တဲ့လုံငန်းတွင်နေရာတကမှာလိုအပ်တယ်နော်သို့တော်ဒီနေရာဘာကတော့သမာဓိဘိုင်းထဲမှာလုံငန်းကိစ္စအဖြစ်ဖြစ်သူရစ်တဲ့ထားတယ်ဒီလောက်ပဲမှတ်တာနော်ကဲသမာဓိတိသမာသင်္ကပ္ပေသူပိညာအတ္တနောဓမ္မတာယအနိစ္စဒုက္ခအနတ္တတိအာရမဏနိစ္စဒုနတ္တေကောတိဟောအထက်ကရကအဆက်ဖွဲ့တယ်နော်သမာဓိတိသမာသင်္ကပ္ပေသူပိညာအတ္တနောဓမ္မတာယအနိစ္စဒုက္ခအနတ္တတိအာရမဏနိစ္စဒုနတ္တ
သမာဓိကပ္ပနော်နှစ်ခုအဲ့မှာသမာဓိတိသမာဓိကပ္ပတုပိသမာဓိတိသမာဓိကပ္ပမကင်တို့၌လည်းပဲပညာသမာဓိတိကိုခေါ်ဆိုအပ်တဲ့ပညာမကင်သည်အတ္တနောဓမ္မတယမိမိဓမ္မတအစယောအနိစ္စဒုက္ခအနတ္တတိအနိစ္စဒုက္ခအနတ္တဟု၍အာရမဏအာယုံကိုနိစ္စေတုံးဆုံးဖြတ်ချက်ရှားခြင်းခန္ဓာတေကောတိမစွာနိုင်ပေပညာသည်မိမိရဲ့ဓမ္မတအလျောက်အနိစ္စပဲဒုက္ခပဲအနတ္တပဲလို့ဆုံးဖြတ်ချက်ရှားခြင်းခန္ဓာမစွာနိုင်ဘူးပညာကြည့်သီးတဲ့တခုတည်းပေါ့နော်ဒီတော့အနိစ္စဒုက္ခအနတ္တဆိုတာဘာပြောတာလဲအဲ့ဒီအပိုင်းလေးကလည်းနည်းနည်းတော့တိတိနဲ့ထင်တယ်အနိစ္စံဒီပင်ဆက်ခန္ဓာအနိစ္စအနိစ္စဆိုတာဘာပြောတာလဲခန္ဓာ၅ပါးအဲဒီတော့ခန္ဓာ၅ပါးကိုအနိစ္စလို့ခေါ်တယ်ယရအနိစ္စံတန်ဒုက္ခအနိစ္စဖြစ်နေတဲ့ဒီခန္ဓာ၅ပါးဒီဒုက္ခပဲဒီတော့ဒုက္ခဆိုတာလည်းဘာလဲခန္ဓာ၅ပါးဘာဖြစ်လို့အနိစ္စလို့ခေါ်လဲခန္ဓာ၅ပါးဟုတ်တော်အဘဝဋ္ဌိနာအနိစ္စဖြစ်ပေါ်ပြီးတော့မရှိခြင်းသဘောတို့ရောက်သွားတဲ့အတွက်ကြောင့်အနိစ္စလို့ခေါ်တယ်။ဒါတော့အနိစ္စဖြစ်နေတဲ့ခန္ဓာ၅ပါးတို့ရဲ့အနိစ္စအခြင်းအရာကိုကောင်းစွာသိနေတဲ့ဉာဏ်ကိုအနိစ္စနုပါဒဏ်ဉာဏ်။အနိစ္စလို့အဖမှန်အထက်တည်းရှုနေတဲ့ဉာဏ်ပဲ။ဒုက္ခဖြစ်နေတဲ့ခန္ဓာ၅ပါးတို့ရဲ့ဒုက္ခအခြင်းအရာဖြစ်ချင်းပြင်းချင်းတန်ကြပ်ပြင်းအမြင့်မပြတ်ညှဉ်းပန်းနှိမ့်ဆက်ခံရတဲ့အဘိဓါတံပတိပိလနသဘော။အဲ့ဒီသဘောကိုဟိုတိုင်းမှစွာသိနေတဲ့ဉာဏ်ဒီဒုက္ခ ानु ပါဒနာဉာဏ်ပဲเนาะအဲ့တော့ဒီအနိစ္စ ानु ပါဒနာဉာဏ်ဒုက္ခ ानु ပါဒနာဉာဏ်နောက်တစ်ခုအနတ္တအတ္တမရှိဘယ်မှာမရှိတာလဲဒီခန္ဓာ၅ပါးခန္ဓာ၅ပါးမှာမပြည့်စုံပဲအခြေခဲအခိုင်းမာနှစ်သာရအပြင်ဒီတဲ့အတ္တကိုလက်ပြီးရှာဖွေကြည့်တဲ့အခါရုပ်မှာလည်းမရှိဘူးဝေဒနာမှာလည်းမရှိဘူးသိညာမှာလည်းမရှိဘူးသင်္ခါရမှာလည်းမရှိဘူးအတိစိတ်ဝိညာဉ်မှာလည်းမရှိဘူးဘယ်တရားမှမလိုက်ပြီးကြည့်တော့လဲအတ္တကိုရှာဖွေလို့မတွေ့မတွေ့တဲ့အတွက်ကြောင့်အလုံးအနတ္တဒီတော့ဒီခန္ဓာ၅ပါးဒီအနိစ္စပဲခန္ဓာ၅ပါးဒီဒုက္ခပဲခန္ဓာ၅ပါးဒီအနတ္တပဲလို့ပညာသည်မိမိရဲ့ဓမ္မတာအတိုင်းဆုံးဖြတ်ချက်အခြားချင်းကစွန့်နိုင်တဲ့စွန့်အားမရှိဘူးဝိတက်ကိဗ္ဗာနအာဂေါတိတဝအာဂေါတိတဝတင်တေတဂေါတိဝိတက်ကနေပြီးတော့အာဂေါတိတဝအာဂေါတိတဝခောက်ရခောက်ရပြည်စတော်ဘုရားကြီးဘာသာပြန်တဲ့အနည်းပဲနော်ဝိတက်ကခောက်တယ်ဆိုတာကအာယုံကိုထက်ခါထက်ခါယူတဲ့သဘောပြောတာပဲနော်ဝိတက်ကနေပြီးတော့အာယုံကိုထက်ခါထက်ခါတိခောက်ပေးနိုင်တဲ့အခါကျမှအတန်လျင်ဒီပညာကနေအိစပဲဒုက္ခပဲအနတ္တပဲလို့ဆုံးဖြတ်ချက်ချနိုင်အာယုံကိုထက်ခါထက်ခါတိခောက်ပေးတယ်ဆိုတာကဒီအာယုံကိုထက်ခါထက်ခါရှုကြည့်ရတယ်ဒီတော့ယုတ်တရားဒီအနိစ္စပဲယုတ်ကိုသိအောင်ပထမလေ့ကျင့်ထက်ခက်ထက်ခက်လေ့ကျင့်ထက်ခက်ထက်ခက်ဒီယုတ်တရားတွေကိုရှုလိုက်တော့ဒီယုတ်တရားတွေကပေါ်ပြတာနဲ့ချက်ချင်းပြောင်းနေတာကိုကိုကမြင်ပြီတစ်ချိန်တစ်ခါတော့ရှုုံနေတော့မြင်မှနော်မမြင်နိုင်ဘူးထက်ခက်ထက်ခက်တော့တိခောက်ပြရတယ်နော်အဲ့ဒီလိုထက်ခက်ထက်ခက်တိခောက်ပြထက်ခက်ထက်ခက်ကြည်မာမြတ်စွာရှုပွားသုံးသပ်လိုက်တဲ့အချိန်ခါကျတော့မှဒီယုတ်တရားတို့ရဲ့အနိစ္စတဘောကိုမြင်တယ်
dukkha tabha ko mien ne ananda tabha ko mien la de no da jao dhamma deiti kho de pinya ye pyin song ye a twet dhamma tingkappa kho de mekki ye agunyi ma lo bu la lo de taniya phyo ho de loka pyo ka de a de amadan chho mho ni de zawai le de khu a paw ma amadan wain sa bi chho mho ni de gori long le de khu twa tin ji zawai ka le chho ni de gori long ka le chho ni de a twet pha phit de le leng ja Linja Dolosin, Jantin B. Linja Doyin, Jantin B. Any look, Jantin B needed the Voliga, Mamma Dinkapa, making him. Did the choga, Nenele, Yama, Yusa Lady, to New Kitta. Did Mamma Dinkapa, the choga. Tiny little Jansi Sinda Nida to a dago Mamma Dinkapa, Jody, Lutinida, Mahoku, no? Toga, there's a Mia Nida, Kanagawa, a Bogo, St. Gosses, who didn't be needed the ball, Mamma Dinkapa.Lamuria is a Mia needed, Janus, a Brisa, the Boba, the Bodiari, a Bogo, Sego, Shishu, Timbe needed, the Boliga, Namazinkaba. Toduka is a Diadamuria, this a Diaduia, Kanamazan, the better, Bien needed, a bit, I owe better, Sego, Shishu, Timbe needed, the Boga, Namazinkaba, that Kniga, Niro, that is a. No? Shu needed, Nyalo, Koso, Adi, Megini, Sego, Shishu, Timbe needed, the Boga, Namazinkaba.The logi, this is a labor I own bonnet, say good, she should be in it, Daddy. Nama think about. Tajo, Najo Sinsale, the me John Sinsale, you see John Sinsale, the knee John Sinsale, me John Sinsale, any good, Sinsanina, Sinsanina, you go, Nama think about the caller, McCall. Time be the go, Sinsanina, you go, Sinsanina, you go, Sinsanina, you go, Nama think about the caller, McCall. Pago that caller.This is a labor I own bond of Zinko Shishu, Timbe needed the Boguda, Namazinkaba, Taka Logi Pain, Logoda Pain Yavla. I think that I need a neighbor who calls you added the I own bond of this city, Zambio Yadibo, Yoshi on Timbe needed the Bogu, Namazinkaba, Kore, Taka Pant. Long ago, loaded a king of Madita Mazinkaba, Akuni, Melo Apula, the other. Daliva Julie, Daliva, I own bond of this city, Zambio Yadibo, Yon, Tintingo Pinia. Makilo.These days, they take up Baba the May Ramadi Mano, Baba the May Ramadi Mano, Dilo Hodder and Gidramia Yak Magamu, mother, think that, this is the day, beyond which I did the Bossi. Gone, I am Bossuina. Joseph, what do you have? A good unit, that's a good thing, the middle, we have. Made Muslojin, Pakil. Shoja, Shoja Lujin, Kayoga.Indian beautiful. So, Jaran and the Indian beautiful Beluma Cholo, Miaro. What are you? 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 Abbe Tobamo, Ago and Yimayaga, who so in it? D. Widega, Mama Dengavada, this is the Dambio Jadigo, this I live, I own Bodo, Shishu, Timbilu, Yavana, Mayahimu, Tabioni, no? Taja.Ubama Lina Sabi Tangraga Shintare Yatahi Hirini Goka Habana Hate to Pitawa, Daba Pagedu, Ologedu, Gamo, Bama no be Nasa Kudle Neva, Prehooded on the Godi, Inguni Babi Bana, Prehooded, Idos, Idos, Ologed on the Godi. Shivrendi the Uga, Shuistani Goma Gong Digil, Solution, Yalon the Lone, Dishwego Horleji, Dilegi, Dinilo Yamna.Let's only the gun in the Dishuigo who was left there, he was left there. Hold on. Every little left Yama, Dani, Dishu, Sambalo, Shime, Surago, Kamalu, ya. A deja digging of Majoma Gobi, think he has. Miazi led the good never Hoboga Gila, Giba Gila, Gion, Dishu, Jong, and Landwamla, Malamu, what a shooting at the Kusova. No?Hobagala Gigin and Divagala Gigin, Hobago Gigin, Lechoniga, Hobago, Slampia. Divago Gigin, Divago, Lechoniga, Slampia. Legget a good news from Blue Abula, Luade. You are Miwana Benya and another Madaya, Nizadi Wadena, Aramana Nizido, the Godi, Eriboga, Dame, Benya Hale, Mibi, Demeda, and De Kanangaba Dogo, Nizabe, Doga, Benanda, Bello, Sumjaja, charging her, Swan Nine, Swan A.Mashivu, no? Be Nirobana, Lakanibana, Ahanana, Briya, Hanana, Rade, now we dagina, Agodina, we are. But he would deny now we as Adaya, Dina Miva, when he said, Don't the Godi, any bones at a time.
Avinirobana lakanashi, I am bought the sensitivity, dump your daddy go shishu, timbe needed the bawa lakanashi needed, he would yaga. No? Ahanana briya hanana rada. The Iongo shishu coaching, Tawanjin coaching, so you don't, Peter of Yajiga, Bada Pianta. No? Shishu coated Tawanjin coat. Iongo takataka decoke. Taka daka diko de draga, Pajora, the guiding good deliver soon the book on Nalle, Potomida, Aboda, Dizoda, Wayota, Taliban Himi. Kana in a golon chongo beside the deliver. Majali, Jotobo, Egoji, Bibotoida, Yosi, Wazi, Gibido, Aboda, Puegi, Bizoda, Toton Gibi, Wayota, shoot. Potomida, Aboda, Dizoda, Wayota. Tabi Sujana Batavida, Avoda, Dizoda, Wayota, Kala, Yakala, Atongala, Adin, die on Dilo Shuba, Dunda, Nid, Lungaya, Diko. No? Jimba Miazu, Taka, Taka, Diko, Pinu. Ubaga, let Diko, let Diva, let Diko, Velule, Kondi, Susan Gile, Taliba, let Gile, Taliba, Kojile, Taliba, Chira Gile, Taliba, Vegile, Gile, Taliba, no? I don't take a take a decoy needed the bubble. Decoy the lung and gaze up, he weeded at some of it. No? I don't decoy like it. He will decoy the lung and the bonnet do little me. I only go tell you who was land and diversion to be on the slam beat on it. They do it. No? I do need it. We did that, Nebido. I only go deal to be on the slam. Slam beetle, decoy, beaver, man, that him, Dinaga, Nibido, he can never go, Nisa, we took up another bit of some jet, Chatney. Dido, tell me the name, Yoyano. Yodia de go, Taka Taka, we dega Nibido. Say the legal, she should be Dimbida. No? Yodia, I am going to say, when she should Dimbida, Taka Taka, Dimbida. Erika, Jaroma. Yodia de go, Nisa, we took up another bit of Dinaga, some jet, Chat. We're not in that kind of winning for it. Nankana, I am better than say when she should be in Biji. I know we never got Dim Bama, Dalin, Dinaga, Lady. We're not in that kind of winning yet. Elizabeth, look up another veil, look at some such a shadow. Yeah, no? That Dama Ida, Dama Didi, what does that eat of Vinya Candida, Ningi, and Taja? Together, I'll give your message. Mimi, a bingo, the boss, Zadi, a yap. Mama did he done in Binya Kanarema and John William. Binya Kanda Pit. Mama did he go Bonjo Vido? He drank you up. Mama Denga Baba Nagriado, Ningi do Hodi. Mama Denga Bagaro, you look needed up him, Dalin, Binya making them a bombido. He drank eh, no? Tajo. He did he may he did candy, he may got Denga Hankis at it, Dina Ho, that he's a go out of with a cup candy, Riochengi go, may go Dingi do Tajo. Bila kanda, tamari kanda, binya kanda, korek kanda, doma dobi, dani magen shiba go bombi yitoya. Magen shiba pin, kanda doma go bombi ro, mayitoya go ajene ajie kwarebo. Magen shiba ga kanda doma roya, asi abayle, takuda pete. Kanda doma ga emada, siapya ne lo dilo solo bare, no? Yes. Nadaku, meyugon daku, meyubyan mi, duga. Idani ega sejakani gambega, the Madin, Dani made and the break Haram Bosando, Ganamovana, Yedi Adi Maha, Nota Megon to Kuduga. Ega sejakani gambega, the Madi, Menyani, Shinin, Menyam Hapo, Dodabadi, Menyam Besuja. Panagai, Kanangaba got his adoga, another, like I don't that didn't be a shooter. Shoot at Benhara, love this year, Nama, Rupe, Tilakana, Arabic was a Kagra Naga of Penhara, no? A Jondiani de Gua, Kanangava go, Sulubari. A Jondiani de Gua, di Kanangavari go, Nisa Duga, and that Lakana is long done, the lazy, didn't be she was don't like and also message to Jazz. Message a chain comma, two message to the Jiga. Yodia de go sugar, Domo, Gama was right, Nadia de go sugar, Domo, Vermans and Nadia de go sugar, message him and swing to my two message to the dozen at Lilo Shita. No? So says the day, don't say Lilo Nema, Egagadan, Koso Ada, Nama the Madi, Megan, Ami Yam, said the Great Kule, Pani. Eri Nama the Madi go, Mega the Madi, Kovar. Messages the day, don't say Lilo Nema, Pani, not don't say Lilo.
Dodo, Dila Megan, don't go by Emma, so need a phone, eh? Don't then Conalo. Any don't go Conalo, not this lady, eat him up. Egagada called it, Nama the Madi, the little group. Any Nama the Madi go, Bada Madi, you call it me, Mega, the Madi, you call it. Any Mega, the Madi, not name that, that Brikara, so yet, my name, Brikara, lady, a young lady, go to the beginning. Major net at the Dumegon Bello said it. Yasa Udo Vita Katama was a Yosa Tamagamado. Oh, Nenali Dugunga, making Duma Joshirali Masoni Unenesakaria. No? Yasa Udo Vita Katama was a Yosa Tamagamado, Yosa Tama Adio, Imeda Madila Kandit Nigida, Nama Waza, Nama Gamanda, Nama Aziva, Didonguga, Dila Kanda. No? Dila Konjizu, Bonjobi, Idrea. No? Yosa dama wayamo yasa dama dadi yosa dama domadi ime dama domadi kani dingida nama wayama dama dadi dama domadi didonguga domadi kanda domadi gongjizu abainema bongido hidwe yuwa yasa dama didi yosa dama dengabo ime dama binya kani dingida nama didi ne tangma dengabo karo binya meke no binya gongjizu binya kanda tema tenjong hidwe ya meke Now me going to Kuga Kadama Banaye the Madi Kadame the Mata Madi Nimeda Kadame the Mata Madi Brikara to Yamigoli Kadama the Madi Bava Nadi Ye Shima the Madina Kadama Abedia di Kadamadi the Madi Mivadani Kadame the Ma Abedia do the Madi Nimeda the Madi Ajondia do Bani Kadame the Ma Abedia do the Kadamadi Brikara the Madi Achayando Bani Kadama abemi da diadi tamadi bhavana tamadi go phise jin bhani idi ido me mya hlyaw tha lai le bi tu me kon ga no mamadi sura ga ba le da ga me kon de khu mamadi phin chang diadi ga ba le number 2 me kon number 3 me kon ga tamadi ye achan yan diadi ga ba le number 4 ga ro Tamadi go, she said that Tamadi Bavana Suraga Pale Timegon Legu, Mire Tigayri Inga Tigamayri go, Ayu, Venaka Mibu Guara, Guara, no Tigayri Buddha Vada Kibido, no Go Asia Mago, Timegumulity, Mega Bubari, so you know, Amada, go you would take down, no, that Tamadi Vaini go to a quabi, meaning, no Okay, Tuga Bello Bianchile. Yago Audo with Agazi Dada Egagada Ayandamadi Sadaro Dama Sadaro the Dipatana Domadi Nimeda Sadaro Dama Brana Domadi Brikara Yadi the Yawadamana Adivana Bavana Boligama Ayan Eta Domadi Bavanadi. Do you actually get a little lead? No? Do you see what I'm Ale? Auda with a gadega with a gazida, say Yako egagada, agent the kudido, Ion hudo, a pushidi, a pidiwa, Ion the kudibo, the jayo, nijindi, ati, Ian e Ion the kudi hudo, I the kudido, Ion hudo, a pushidi, a pidiwa, Ion the kudibo, the jayo, nijindi, the madi, me. Mimi Lama had it, Ion Takubo. He Ion Takuga, no, you, the child Ion Bogo, say Jayamu, Mashibu. Ion Takudi, Bo Madalin Jayole. The Kudi, the Ion look, cause of other opposed to the way, she. Ion Takubo and think of Yabi Gadi. Anabana, she, Anabana, Ion Bog. Daliba, she, Daliba, Ion. Eddie, Ion got Lurby, the child Ion Bone, say Jayamu, Mashibu, no? Eri Sin Jayamu, Mashi Bene, Ion the Kodi born and Sin Jayam needed. Ion the Kodi so called to other. A poor as she needed, Diago, Namadi Lokori, no? Sadaro the Dibatana, the Madi Nomeda. Sadaro the Dibatana, the Dibatania Liva Dodiga, the Madi Nomeda, the Madi, Pijangia do Babedi, or the Madi, a Jangia. The Madi, Pijelosi and Paluamle, the Dibatania Liva Poya. Yoganero, these are God Jalimus solution, the Tibetan, Jin Zingo, Sinita Jet, Jin needed Boguri, Pagado, Wanda Jaro, Chit, no? Having a Miazu Nalit, the Tibetanero, Dugra, Madu
ဒီတော့ဒီသတိပ္ပံကိုဥစဉ်ဒီတုတ်တံပြီးရင်တော့ဆက်ဟောဖို့တော့ရည်ရွယ်ထားပါတယ်နော်ဒီတော့ဒီသတိပ္ပံဘိုင်းထဲမှာခေါင်းဆုံးပပ္ပတခုပေါ့ကာယ ानु ဘာဒနာသတိပ္ပံဆိုကြတယ်အဲ့ဒီမှာခေါင်းဆုံးပပ္ပတိအာနာပါနပပ္ပဖြစ်အာနာပါနပပ္ပဖြစ်မြတ်စွာဘုရားကအာနာပါနကမ္မထံဖြင့်သုဒ္ဓတံသမာဓိဆိုင်အောင်သမာဓိထူရံဘုံနိစ္စိကိုပထမဟောတယ်ဟောပြီးတဲ့အချိန်ကကြတော့မှထိုသမာဓိကိုအခြေခံ၍ယုံနာဓမ္မသင်္ခါရတရားတွေကိုသင်ကြည့်ပြီးအကြောင်းတရားရှားဖွေလေးအကြောင်းတရားနေတကွာထိုယုံနာဒီကိုလက္ခဏာဤသုံးတန်တင်ပြီးရှုပါသုံးတတ်တဲ့အပိုင်းကိုအာနာပါနပပ္ပဘိမှာဘုရားအရတ္တဘုရားဟောထားပါတယ်နော်ဟောထားတဲ့အတွက်ကြောင့်သမာဓိဖြစ်ခြင်းလို့ရှိရင်กายานุปัตตนาตริปรันเณมาอจ้องวินิติตมาติไผ่กรรมฐานนี้ชื่อโธกรรมฐานนี้ဖြင့်ตมาติผิรองยะเมะလို့ဒီလိုဆိုလိုပါသို့တော့အရေးပြရင်အကောင်ထင်ဆိုသလိုပေါ့နော်ဘုရားရှင်ဒီမဟာတိပရဏသုတ်တမဇံယတိတိုင်အောင်ตมาติผิรองကုန်စနစ်နဲ့ပတ်တယ်လို့အာနာပါနกรรมฐานပฏิกูลมนสิการะလို့ခေါ်ဆိုအပ်တဲ့32ခုထာတာတွေကိုယွန်းရှာဆက်ဆိုပဲပฏิกูลအနေနဲ့နှလုံးသွင်းခြင်းပฏิกูลกรรมฐานဒီ2ခုကိုဇန်တမာတိစိုက်တည်တဲ့အောင်ပွားများအထောက်ကူနေကိုခေါ်ထားပါတယ်နဝတိပါတိကပပဘိုင်းကတော့ရှင်းရှင်းအတ္တကရံဆရာတော်တို့ရဲ့အယူဆအရဆိုရင်တော့သူလည်းပရမဇန်တမာတိစိုက်အောင်ပွားရင်ပွားများအထောက်လို့ရတဲ့အတုပကမ္မထံတစ်ခုဖြစ်မဟာတိပါမထေရဲ့အယူဆအရပြောရင်တော့အာဒီနဝနုဘတနာလို့ခေါ်ဆိုအပ်တဲ့မိမိခန္ဓာအိန္ဒြဘခန္ဓာအိန္ဒြရဲ့အတုဘလို့ခေါ်ဆိုအပ်တဲ့အပြစ်အနာစာတွေကိုမြင်အောင်ရှုပွားသုံးသပ်ဖို့ရန်အတွက်ရည်ရွယ်ပြီးဖျားဟောတယ်လို့ဒီလိုသတ်မှတ်ချက်ရှိနော်ဒါကြောင့်ဒီကာယနုဘတနာတတိပဒံခေါ်တဲ့ကျင့်စဉ်နဲ့မှဘုရားရှင်ဒီတော့မမထကျင့်စဉ်တွေကိုပါထည့်သွင်းပြီးဟောမထားဘူးကဟောထားဟောထားတဲ့အတွက်ဒုသမထကျင့်စဉ်တွေကိုကျင့်နေတဲ့ပုဂ္ဂိုလ်အဖို့သမာဓိတော့ဖြစ်ပြီမမသမာဓိဒီလောက်နဲ့လုံလောက်သလားဆိုမဟုတ်သေးဘူးဒီသမာဓိကိုချက်ခါရဲ့ယုတ်ဒီနာနေသိသိတယ်အဲ့ဒီချိန်ခါမှလည်းသမာဓိမရှိဘူးလားရှိအကြောင်းတရားအကျိုးတရားဒီကိုသိသိတယ်အဲ့ဒီချိန်ခါမှလည်းသမာဓိမရှိဘူးလားရှိသမာဓိမရှိရင်မသိနိုင်အကြောင်းတရားနေတဲ့ကွာဒီယုတ်နာနေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့ဝိပဿနာရှုအဲ့ဒီဘက်မှလည်းသမာဓိမရှိဘူးလားရှိဒါပြီးနဲ့သူ့အစင်နဲ့သူ့သမာဓိနော်ဒါကြောင့်ဒုက္ခသတိပဋ္ဌာန်၄ပါးသည်သမာဓိဖြစ်ဖို့ရန်အကြောင်းပဲဒီတော့ကာယလို့ခေါ်တဲ့ယုတ်တရားဝေဒနာစိတ်ဓမ္မလို့ခေါ်ဆိုအပ်တဲ့ဉာဏ်တရားဒီယုတ်တရားဉာဏ်တရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးရှုနေတာဒီသတိပဋ္ဌာန်ကိုပွားနေတာမဟုတ်ဘူးလားဟုတ်တယ်ဒါဖြင့်အာနာပါနစတဲ့ထိုထိုကမ္မထာနေပြီးသမာဓိထူထောင်နေတာလည်းသတိပဋ္ဌာန်ပွားတာမဟုတ်ဘူးလားဟုတ်အဲ့ဒီသတိပဋ္ဌာန်တရားဒီသမာဓိဖြစ်ကြောင်းတရားတွေဖြစ်ပါတယ်ဒီလိုပြန်ပြီးတော့ဖြစ်တယ်အဲ့ဒီအဖြေကသမထပိုင်းဝိပဿနာပိုင်းနှစ်ပိုင်းလုံးကိုခြုံငုံပြီးဖြေထားတဲ့အဖြေပဲသမထသမာဓိတသက်ကိုသာပြောနေသည်မဟုတ်ဝိပဿနာဉာဏ်နဲ့ရှင်တွဲနေတဲ့သမာဓိကိုပါထည့်သွင်းပြီးပြောနေတယ်လို့ဒီလိုသဘောပေါက်နော်ကဲနောက်တစ်ခုသတ္တရောသမာပဋ္ဌာနသမာဓိပရိက္ခာရာသတ္တရောသမပဋ္ဌာနာသမပဋ္ဌာန်တရား၄ပါးတို့ဒီကသမာဓိပရိက္ခာရသမာဓိရဲ့အခြံယံတို့ပါပေတည်သမပဋ္ဌာန်တရား၄ပါးကသမာဓိရဲ့အခြံယံဖြစ်တယ်သမာဓိရဲ့အခြံယံဖြစ်တယ်ဆိုတာကဘာပြောသလဲလို့ဒီလိုတော့မင်းပြန်ရှိနော်အဲ့ဒီအချက်နဲ့ပတ်သက်ပြီးတော့အထက်ကရကရှင်းထားတယ်တတဝိသေသနိသတ္တရာတတိပဋ္ဌာနာမေကကဏိသတုတကိသတုကိစ္စတာဒနာဝတေနဥပ္ပန္နာတတိမာသမာဓိကပစ္စယထေနနိမိတံသတ္တရာသမပရဏသတုကိစ္စတာဒနာဝတေနဝဥပ္ပန္နာဝရိယတံပရိဝါရထေနပရိခါရောဟောတိဒီနေရာမှာမေးနေတဲ့ဤဝင်ချက်ကတော့ဖြေတဲ့ပုဂ္ဂိုလ်မေးတဲ့ပုဂ္ဂိုလ်ရဲ့ဥတည်ချက်ကလောကီသမာဓိဘိုင်းကိုဤဝေသည်မဟုတ်ဘူးလောကုတ္တရာမနဲ့ရှင်နေတဲ့သမာဓိကိုရည်ရွယ်ပြီးမေးတဲ့ပုဂ္ဂိုလ်ကလည်းဒီလိုရည်ရွယ်ချက်နဲ့မေးတော့ဖြေတဲ့ပုဂ္ဂိုလ်ကလည်းအရိယာမတရားနဲ့ရှင်တွဲနေတဲ့သမာဓိကိုပြန်နာထပ်ပြီးဖြေနေတယ်။ဝရိယမှလည်းဒီတိုင်းပဲအရိယာမနဲ့ရှင်တွဲနေတဲ့ဝရိယကိုပြန်နာထပ်ပြီးတော့မေးနေတယ်။မေးတဲ့အတွက်လည်းဒီဝရိယကိုအရိယာမနဲ့ရှင်တွဲနေတဲ့ဝရိယကိုပြန်နာထပ်ပြီးတော့ဒီဒီမကပြန်ဖြေတယ်သမ္မပဒံနော်။သမ္မပဒံကအချမ်းရအဲ့တော့အဲ့ဒီမှာ
အရိယာမတရားနေရှင်တွဲနေတဲ့တတိပဋ္ဌာန်တရား၄ပါးဆိုတာကတော့မဂ္ဂခဏိသတုကိစ္စတာဒနာဝတေနဥပ္ပန္နတတိအရိယာမတရားဆိုင်သွားတဲ့အခြေခံမှာသတုကိစ္စတာဒနာဝတေနဥပ္ပန္နတတိ၄ပါးသောကိစ္စကိုပြည့်စည်စေသည့်အစွမ်းဖြင့်ဖြစ်ပေါ်လာတဲ့တတိကိုဆိုလိုတယ်ရောရောတတိပဋ္ဌာန်မဟုတ်တော့လောကုတ္တရာမဉ္ဇဏီရှင်နေတဲ့တတိထိုတတိကလည်းကိစ္စ၄ပါးကိုပြည့်စည်အောင်ဆောင်ရွက်နိုင်တဲ့စွမ်းအားရှိတဲ့တတိကိစ္စ၄ပါးဒုက္ခသစ္စာကိုပိုင်းခြားသိခြင်းဆိုတဲ့လုံငန်းကိစ္စသမုဒယသစ္စာကိုပယ်ဆွန်ခြင်းဆိုတဲ့လုံငန်းကိစ္စနိရောဓသစ္စာကိုမျက်မှောက်ပြုခြင်းဆိုတဲ့လုံငန်းကိစ္စမေဃသစ္စာကိုဖြစ်စေခြင်းသို့မဟုတ်ပွားများခြင်းဆိုတဲ့လုံငန်းကိစ္စအဲ့ဒီကိစ္စ၄ပါးကိုတဘာတိရွတ်ဆောင်ပိနေတဲ့စွမ်းအားရှိနေတဲ့တတိကိုပြောနေတာနော်ဒီနည်းအားဖြင့်ပြောရင်တော့ဥစဉ်တော့အရိယာမတရားသည်အတင်္ဂတတအနိဒ္ဒနိဗ္ဗာန်ကိုလှမ်းပြီးတော့သစ္စိကတ္တဗကိစ္စအားဖြင့်မျက်မှောက်ပြုတယ်အရိယာမြတ်မှောက်ပြုလိုက်တဲ့အချိန်ခါမှာဒုအရိယာမတရားကသစ္စာ၄ပါးကိုမသိအောင်ဖုံးထားတဲ့မောဟကိုအကျွမ်းမဲ့ပယ်တတ်လိုက်။အကျွမ်းမဲ့ပယ်တတ်လိုက်တဲ့အတွက်သစ္စာ၄ပါးတည်ခြင်းကိစ္စနဲ့ပြည်စည်းပြည့်စုံသွားတယ်။နောက်တစ်ချိန်ဒုအရိယာတရောကောင်းကဘယ်ခါမှဆိုဒီသစ္စာ၄ပါးကိုပြန်ကြည့်လိုက်။ကောင်းငင်မှာမိုးတိမ်တိုက်တိုက်ကျင်းစင်နေတဲ့လဗ္ဗညအခါဆိုကြတယ်နန်းကောင်ရအခါမှာဒီလကိုလှမ်းပြီးကြည့်လိုက်လို့ရှိရင်မျက်စိအမြင်ရှိတဲ့ယောက်ျားကအချင်းမျိုးကြည့်လို့ရနိုင်သလိုအလားတူပဲဒီအရိယသရောကောင်းကဒီသစ္စာလေးပါးကိုလှမ်းမြော်ပြီးကြည့်လိုက်ရင်အချင်းမျိုးကြည့်လို့ရတယ်သစ္စာလေးပါးတည်ခြင်းကိစ္စကိစ္စသိတ္တိအဖြစ်ပြည်စည်းသွားတယ်ကိစ္စသိတ္တိအဖြစ်သစ္စာလေးပါးတည်ခြင်းကိစ္စပြည်စည်းသွားတဲ့အတွက်ဒီတတိပဌာန်၄ပါးဟာသစ္စာ၄ပါးထဲမှာအကျုံးဝင်တယ်တတိပဌာန်၄ပါးတတိယတိယအာယုံဖြစ်တဲ့ကာယဝေဒနာစိတ်ဓမ္မတွေကဒုက္ခသစ္စာစင်းဝင်နော်ဒီကာယဝေဒနာစိတ်ဓမ္မတို့ရဲ့အကြောင်းရင်သမုဒိယသစ္စာတရားတွေကသမုဒိယသစ္စာထဲမှာအကျုံးဝင်တယ်ကြောင်းကျိုးဆက်ပြိစ္ဆာသမုပ္ပါဒ်သဘောတရားတွေပဲနော်ဒုက္ခသစ္စာတရားသမုဒိယသစ္စာတရားတို့ရဲ့ခြုံငင်းရဖြစ်တဲ့အတင်္ဂရတ္တအနိဒ္ဒနိဗ္ဗာန်ကတော့နိရောဓသစ္စာသောနိရောဓသစ္စာကိုတည့်ရမျက်မှောက်ပြုနေတဲ့အရိယာမတရားနဲ့ရှင်တွဲနေတဲ့မဂ်ကင်တရားကို၈ပါးကမဂ်ကသစ္စာ။ပေါင်းလိုက်တော့သစ္စာ၄ပါး။အဲ့ဒီသစ္စာ၄ပါးထဲမှာဒီကုတတိပဋ္ဌံလို့ခေါ်ဆိုအပ်တယ်နော်။လောကုတ္တရာတတိပဋ္ဌံတတိယတိယအာယုံတတိပဋ္ဌံ၄ပါးလည်းပါမနေဘူးလား။ပါနေတယ်။အဲ့တော့အဲ့ဒီတတိယအာယုံဖြစ်တဲ့တတိပဋ္ဌာန်တရား၄ပါးကိုပွားများနေတဲ့တတိကိုပဲဒီနေရာမှာသမ္မာတတိဆိုပြီးတော့ဒီလိုသုံးထားတယ်နော်အဲ့ဒီသမ္မာတတိကြီးဘာဖြစ်လဲတန္တဝိသေသနိသတ္တရောတတိပဋ္ဌာနာမဂ္ဂကနေသတုကိစ္စသတ္တအနဝတိနာဥပ္ပန္နတတိသာသမာဓိတပစ္စယထေနအနိမိတံအဲ့ဒီသမ္မာတတိကြီးသမ္မာဓိရဲ့အကြောင်းရင်းအနဲ့သဘောရှိအကြောင်းတရားဖြစ်အကြောင်းတရားဖြစ်နေတဲ့အတွက်ကြောင့်သမာဓိဖြစ်ကြောင်းတရားလို့ဒီလိုခေါ်တယ်ဒီတော့ဒီကကြီးတွေနည်းနည်းလေးပြန်စဉ်းစားကြည့်ပေါ့ကာယဝေဒနာစိတ်ဓမ္မလို့ခေါ်ဆိုအပ်တဲ့ဒီအာယုန်ဒီအပေါ်နဲ့နော်ဉာဏ်ဝဇ္ဇစိတ်ကကပ်ပြီးတော့သုံးသပ်မှုမရှိရင်ဉာဏ်ဝဇ္ဇကပ်ပြီးတည်နေတဲ့သမာဓိဆိုတာလည်းဖြစ်နိုင်မလားမဖြစ်နိုင်ဘူးမတိမရှိရင်လည်းသမာဓိဖြစ်လို့မရဘူး။ဒါကြောင့်ကာယဝေဒနာစိတ်ဓမ္မလို့ခေါ်ဆိုအပ်တဲ့တတိယတိယအာယုံ၄မျိုးတို့အပေါ်၌ရင်ဘာများစွာတက္ကတက္ကရှုပ်ွားသုံးသပ်နေတဲ့ဒီတတိကိုအခြေခံပြီးတော့မှအရိယမင်းနဲ့အရှင်းနဲ့သမာဓိပေါ်လာရတယ်။ဒါကိုခဏခဏပြောနေကြစကလုံးနဲ့ပြန်ပြီးတော့ပြောရင်တော့ဒါတဲ့ပုဗ္ဗေခောသူတိမဓမ္မတိတိညာဏပိစ္ဆာနိဗ္ဗာန်ဉာဏံဟောသူတိမခေတ္တသူတိမဓမ္မတိတိညာဏသင်္ခါရတရားတို့၏အနိစ္စဒုက္ခအနတ္တအခြင်းအရာ၌ကောင်းစွာတည်နေတဲ့ဓမ္မတိတိအမြင်ရတဲ့ဝိပဿနာဉာဏ်ဒီကပုဗ္ဗေရှိ၌ဖြစ်၏
နိဗ္ဗာန်နေနိဗ္ဗာန်တရားတော်များနဲ့ဉာဏ်နဲ့အာယုံပြုသောအဖြစ်သိနေတဲ့မဉ္ဇဏီကပိစ္ဆာနောက်ကလာ၌ဖြစ်၏ဤတော့ကာယဝေဒနာစိတ်ဓမ္မအမိရတဲ့ယုတ်တရားအနန္တရားခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးတို့ရဲ့အကြောင်းရင်းဖြစ်တဲ့အကြောင်းကျိုးဆက်ပရိစ္ဆေသဘောပါလို့ခေါ်ဆိုအပ်တဲ့သမုဒိယအနိစ္စတရားဒီဒုက္ခအနိစ္စအခြင်းရာဒုက္ခအခြင်းရာ အနတ္တအခြင်းအရာ၌ကုံစွာတည်နေတဲ့ဝိပဿနာဉာဏ်ကရှိတာဖြစ်နိဗ္ဗာန်ကိုအာရုံယူပြီးဖြစ်ပေါ်လာတဲ့အရိယာမတ္တရားကနောက်ကဖြစ်ပြီးတော့အရိယာမတ္တရားကနောက်ကလာဖြစ်တော့သူအရိယာမတ္တရားမှာသမ္မာသမာဓိလို့ခေါ်ဆိုအပ်တဲ့သမာဓိတစ်မျိုးပါနေတယ်မတ်တစ်ခုတည်းမတ်စိတ်တစ်ခုတည်းဖြစ်တာမဟုတ်ဘူးစိတ်စရတိနေတဲ့မှာခုနကသုံးဆယ်နှစ်ခုနှလုံးပဲဆိုကြပါစို့နော် 30ဟိုဒုတိယဇန်စတိဝိပဿနာရှုပါသုံးတပ်ပြီးတော့မက်ဆေ့သွားခဲ့ရင်တော့တမ္မသင်္ကပ္ပမက်ခင်တစ်ခုရောက်မယ်ပေါ့နော်ဝိဒဝိဇ္ဇာရစသည်ရောက်ကြရောက်အဲဒီတော့အဲဒီ30ခုနှလုံးသောစိတ်စိတ်တွေတည်တယ်မှာဘာနေတယ်ဒီတမ္မသမာဓိရဲ့အကြောင်းရင်းဟာဘာလဲလို့မေးလိုက်ရင်တတိပဋ္ဌာန်တရား၄ပါးကိုပေါ်ပြတယ်တတိကအကြောင်းရင်းပဲလို့ဒီလိုပြန်ပြထား ဖြစ်ရတဲ့အခါကျတော့ခုနကတတိယတရားအယုံကကာယဝေဒနာစိတ်ဓာတ်ဓမ္မဒါကဝေဒနာစိတ်ဓာတ်ဓမ္မတွေကအနန္တရာကာယကယုတ်တရားယုံနာနှစ်ပါးအကြောင်းတရားရှာဖွေလိုက်တော့အကြောင်းတရားနေတဲ့ကွာဒီယုတ်တရားနန္တရားတိသင်္ခါရအဲ့ဒီသင်္ခါရအမြင်ရတဲ့ဒီယုတ်တိနန္တရာရဲ့အနိစ္စဒုက္ခအနတ္တအခြင်းအရာနဲ့ကောင်းစွာတည်နေတဲ့ဉာဏ်ကဝိပဿနာဉာဏ် ထိုဝိပဿနာဉာဏ်နဲ့ရှင်တွဲပြီးတော့စိတ်ကနာတစ်ခုအတွင်းမှာဖြစ်နေတဲ့တတိကခုပြောနေတဲ့သမ္မာတတိပဲအဲ့ဒီတတိအကြောင်းမခံခဲ့ရင်ဒီသမာဓိအရိယာမဲ့နေရှင်နေတဲ့ဒီသမာဓိဘယ်လိုမှမဖြစ်နိုင်ဒါကြောင့်တတိပဋ္ဌာန်တရား၄ပါးကိုပေါ်မြနေတဲ့တတိရှိဖို့လိုတယ်ဆိုတော့ဒါကဝိပဿနာပဲဝိပဿနာပဲမှာဒီတတိလိုအပ်တယ်လို့အရိယာမဲ့